ပြည်သက်ကြီးရှင်နိုင်ငံတော်တရုတ်ဆောင်မြန်သားတရုတ်အဖြစ်ယက်တီလာခဲ့ပြီးဖြစ်တဲ့တရုတ်ဆောင်တိုင်ရွန်ကတော့ယခုလက်ရှိမှာပွဲတက်တွေကိုလက်ခံနေတာဖြစ်ပြီးဇလန်တွဲတွေကိုလည်းရိုက်ကူးပေးကောင်းပြည်သက်ကြီးနဲ့ဆက်တယ်မပြတ်ရှိနေကြတာလည်းဖြစ်ပါတယ်ဒီနေ့ဒီမှာဆိုရင်တော့တရုတ်ဆောင်တိုင်ရွန်ကခလေး3ယောက်အမေမျိုးသမီးတဦးနဲ့ချစ်ကြိုက်နေတဲ့ဟိုတယ်ကနေကချက်ပုံတွေလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်တိုင်ရွန်နဲ့ချစ်ဆိုင်နေခဲ့တဲ့အမျိုးသမီးကတော့တောမာလာဝင်းဆိုသူဖြစ်ပြီးစီးပွားရေးလုပ်ငန်းတွေများစွာပိုင်ဆိုင်ပြီး UMG ကုမ္ပဏီရဲ့ချဲဝမ်မန်တယောက်ဖြစ်တယ်လို့လည်းသိရပါတယ်။တောမာလာဝင်းဟာအိမ်နောက်လေးရှိပြီးသားသမီး၃ယောက်ရှိကောင်းသူမရဲ့သမီးအကြီးဆုံးကတော့ထိုင်ရွန်နဲ့အသက်တူတူပဲလို့လည်းသိရပါတယ်။တရုတ်ဆောင်တိုင်ရွန်ဟာတောမာလာဝင်းထံမှစပွန်ဆာတွေများစွာရယူထားပြီးသူတို့နဲ့တွေ့လာခဲ့တာကာလတစ်ခုတောင်ရှိနေပြီလို့လည်းသိရပါတယ်။တောမာလာဝင်းရဲ့အမျိုးသားကတော့ထိုင်းနိုင်ငံကိုရောက်ရှိနေပြီးပြည်ဝင်ခွင့်ပိတ်ခံထားရလို့မြန်မာနိုင်ငံကိုလာခွင့်မရသေးဘူးလို့လည်းသိရပါတယ်။ဒါကြောင့်မလို့တောမာလာဝင်းကလက်ချာမရှိတဲ့အချိန်အတွင်းမှာထိုင်းရုံနဲ့တရားဝင်တွေ့လာခဲ့တာဖြစ်ပြီးတရုတ်ဆောင်ထိုင်းရုံလိုအပ်သမျှကိုလည်းဖြည့်ဆည်းပေးနေတာပဲဖြစ်ပါတယ်။လက်ရှိမှာတော့တောမာလာဝင်းကထိုင်းရုံအတွက်တန်ချိန်အမြင့်ဆုံးကွန်တိုတိုက်ခန်းတစ်ခန်းနဲ့ကားတစ်စီးကိုလည်းစပွန်ဆာပေးထားတာဖြစ်တယ်လို့သိရပါတယ်။အဆိုပါချက်ပုံတွေကိုတော့ကန်ရွေရဲ့ချစ်သူဖြစ်တဲ့ဒေါ်မာလာဝင်းရဲ့တရားဝင်ခင်မွန်းဖြစ်သူကလူမှုကွန်ရက်ပေါ်မှာဖော်ပြခဲ့တာလည်းဖြစ်ပါတယ်။ဒေါ်မာလာဝင်းရဲ့ခင်မွန်းတဲ့ကကန်ရွေတို့နှစ်ယောက်ရဲ့တပ်ပုံတွေကိုလူမှုကွန်ရက်ပေါ်မှာအားလုံးတရားချပြခဲ့ရုံသာမကကန်ရွေကိုလည်းတရားစွဲဆိုသွားမှာဖြစ်တယ်လို့ပြောလာခဲ့တာဖြစ်ပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးကန်ရွေရဲ့အမဖြစ်သူကမိဘတွေရဲ့မျက်နှာကိုထပ်ထားသောအဖြစ်ဒီကိစ္စကိုအကောင်းဆုံးညှိနှိုင်းပေးပါမယ်လို့ဆိုကောင်မောင်ဖြစ်သူရဲ့တဲ့ဒေါ်မာလာဝင်းရဲ့ခင်မုန်းနဲ့တွားရောက်ညှိနှိုင်းခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။တိုင်ရွန်ရဲ့အမကအကူကူတိုင်းနဲ့တခြားမသိထားတဲ့အကြောင်းကိုတခြားသူတွေဒုက္ခမရောက်စေချင်လို့ရှင်ညှိနှိုင်းမှုတစ်ခုကိုစောင့်ပြီးမှကျွန်တော်ဆက်လုပ်ပေးပါရှင်။ကျွန်မအနေနဲ့တောင်းဆိုရတာကမိဘတွေကြောင့်ပါ။နားလည်မယ်လို့ထင်ပါတယ်ရှင်။အမှန်တရားဆိုတာအမှန်တိုင်းသွားမှာပါဟုပြောဆိုခဲ့ပြီးဓမ္မလာဝင်းရဲ့ခင်မွန်ဖြစ်သူကမမယာချင်းညှိနေတယ်။ဓမ္မလာဝင်းနဲ့ညှိနေတာအဆင်ပြေတယ်ဆိုရင်တော့တိုင်ရွန်ဘက်ကတက်တာမှာပါ။ဒါပေမဲ့တိုင်ရွန်ကတော့ချင်းတင်အဖမ်းခံရမှာပဲဟုဆိုကစနီးဖြစ်သူနဲ့ပတ်သက်ခဲ့တဲ့တိုင်ရွန်ကိုတရားစွဲဆိုဖို့ပြင်ဆင်နေတယ်ဆိုတဲ့အကြောင်းပြောပြလာခဲ့တာပဲဖြစ်ပါတယ်။ပြောင်းဆောင်ထိုင်ရွန်အနေနဲ့တော့ယခုလိုတပ်ပုံတွေပြောင်းလဲလာတဲ့အပေါ်တစုံတရာဖြစ်ရှင်းလာခြင်းမရှိသေးတာလည်းတွေ့ရပါတယ်။